ဥရိယဗျာဉာဏတော်ပဋ္ဌာယယာဝနုတော်မှာဥရိယဗျာဉာဏ်အစဉ်အရင်ပိုင်းမှစပြီးတော့အနုရောမဉာဏ်တိုင်းအောင်တိလက္ခဏဝိပဿနာပရံပရာယပရိပစ္ဆန္ဒသတက္ကနာ၃ပါးကိုဝိပဿနာဉာဏ်ဆင်းဆင်းဖြင့်ရှုမှတ်သွားတဲ့ယောဂီပုဂ္ဂိုလ်မှာသဝဝိပဿနာဉာဏ်သာဤကိုပါသောဝိပဿနာဉာဏ်ဤဟာပါလေအဓိပ္ပာယ်ဉာဏတဏ္ဍဝိတုဒ္ဓိအဲ့ဒီကိုပါသောဝိပဿနာဉာဏ်ဆိုတာကကုရိယဗျာဉာဏ်ဉာဏ်ပိုင်းရေသင်္ဃဉာဏ်ရေသယဉာဏ်ရေအာရိနဝဉာဏ်ရေနေဝိတာဉာဏ်ရေမௌစီတိကုမြတာဉာဏ်ရေပဋိသင်္ခာဉာဏ်ရေသင်္ခာရုပိခာဉာဏ်ရေအနုရောဘဉာဏ်ရေအဲ့ဒါပဲနော်အဲ့ဒီအနုဒမဉာဏ်ဆိုတာကတော့မကဝိတိဉာဏ်မှာပါတဲ့ပရိကံဥပဇာအနုလုံအဲ့ဒီအနုတော်မှာပါလေခေါ်ရတယ်အဲ့ဒီကြည့်အောင်ယူပါလေသို့တော့အနုလောမဉာဏ်လို့ယူတာကအဲ့ဒါအစ်စ်ပဲအဲ့ဒါမုတ်ချယူလိုက်တာအနုလောမဉာဏ်ဖြင့်ယူတာတွေကရှိတော်ရှိတယ်ဓမ္မရတိကခုစုကြီးရှင်သာရိပုတ္တရာတရားနာတော်ဥရောမခန္တိဥရောမညာရောက်တယ်ဆိုတာအဲ့ဒါကသင်္ခဝိတိတေကဟာမဟုတ်ဘူးဟိုရင်သင်္ခါရုပိခာညာအနုပိုင်းကလေးကိုခေါ်တာအဲ့ဒီအထိကိုလည်းဥရောမဥပဒနာညာ၁၀ပါးလုံးကိုလည်းအနုရောမညာလို့ခေါ်တယ်မဲ့နဲ့ပြောလို့သင်္ခါရုပိခာညာအရင်ပိုင်းအထိကိုလည်းပဲအနုရောမညာလို့ခေါ်တာရှိတယ်ရရှင်ကိုယ်တော်မြတ်လေးသိဉ္ဇင်းနဲ့ကမ္ဘာတသိမ်းပါရမီဖြည့်တော်ယဟန်ဘဝကုဘဝရခဲ့တယ်နော်ဟုတ်လားကုဘဝဥစဉ်တူဟမ်ကုဘဝရခဲ့တယ်ဟုတ်လားဟုတ်တာပေါ့လေးသိဉ္ဇင်းလွန်ပြီးတသိမ်းရှိခဲ့တယ်အဖာမန်ကျင်းဒီချောင်းလောင်းတို့တခင်သာသနာဝင်ဖြစ်သည့်နေယဟန်ကိုယ်ကြီးမြတ်တွေ့ရပဲစိန်နေရှင်တော်ဘွဲမှာနှွေးခဲ့ဒီမှန်လို့မင်းကတော်ရံမိတာဘုဗ္ဗကမဏိတော်ဤရပြန်ပြီးတော့ဖြေတယ်နေသိရှင်တော်ပြီးတသိရှိခဲ့တွင်ကွန်တင်ညသူ့မင်္ဂလာနဲ့သူ့မိသားသူ့ဇာတာဖုတ်တဝတ္တဘုတက္ကုတံခொနဲ့ကကတ္တဗာရှင်ဗနစုရောကိုစုကိုပါတွင်ဒီပင်သာပါဝင်ခဲ့ကျိုးလောင်းတော်မြတ်စွာဘုရားသာသနာကုကျင့်ထံကျမ်းကမှာကေအဲ့ဒါအာရိဟံဝါကုဘဝအဲ့ဒီဖရာအလောက်ပါရမီပြည့်စုံရတဲ့ယဟန်ဘဝကုဘဝတုန်းကတပည့်တော်သူကတ္တပြစ္ဆာကတ္တကိုဆွမ်းခံသွားတဲ့ကရှုမှတ်တာနော်အသွားရောအပြန်ရောအဲ့ဒီလိုရှုမှတ်တဲ့ဘုရားမြေရန်သူကဝိပဿနာတရားလို့ရှုမှတ်ပါများတယ်အဲ့ဒီဟန်ကိုဘုရားတို့မှာအနုလောမဉာဏ်ရဲ့ထီအောင်ရောက်တယ်သူဆိုတာကဒီမှာအနုလောမေဝိပဿနာဉာဏ်စဉ်ကိုပါတဲ့မှာပါတယ်အနုလောမဉာဏ်ဖြစ်တဲ့မေဃဝီဒီတဲ့ကအနုလောမဉာဏ်ကိုပြောတာမဟုတ်ဘူးနော်ခန္ဓာတို့မှာတမ္ပရာရိကကုသကြည့်တို့လို့ဟုတ်လားအဲ့ဒါသင်္ခါရုပိခာဉာဏ်အရင်ပိုင်းကိုအနုပိုင်းကိုပြောတာဟုတ်လားအဲ့တော့အနုလောမဉာဏ်ခေါ်နည်းက၃နည်းရှိတယ်ဝိပဿနာဉာဏ်စဉ်၁၀ပါးလုံးကိုလည်းပဲအနုလောမဉာဏ်လို့ခေါ်တယ်ဓမ္မဒါရီကတို့ဘုရားအလောင်းတို့ဘုရားအလောင်းယဟန်ဘဝတို့ကရခဲ့တဲ့အနုလောမဉာဏ်ဆိုတာကသင်္ခါရုပိခာဉာဏ်ကိုခေါ်တာအရင်ပိုင်းနော်အနုပိုင်းနော်အဲ့ဒါကိုခေါ်တာသင်္ခါရုပ္ပခာညာဘောကအရင်ပိုင်းနှုတ်ပိုင်းတော့ငါကောင်းကောင်းမှမမေ့နောက်ပြီးတော့မှမေဃဝီတိတဲမှာပါတဲ့အနုလောမကိုအဲ့ဒါအနုလောမညာလို့ခေါ်တာအနုလောမညာပဲနဲ့ခုတယ်အေးအဲ့ဒါအခုဒီသာဘိုက်ကဟုတ်လားဥရိယဗေယညာနာတောပဋ္ဌာယယာဝနုလောမတိလက္ခဏံဝိပဿနာပရံပရာယပရိပိစ္ဆန္တသနောဝိပဿနာဉာဏာနိပရိကရဉာဏတသနာဝိသုဒ္ဓိနာမဆိုတာကအဲ့ဒီသုံးမျိုးထဲမှာနောက်ဆုံးပိတ်ဖြစ်တယ်။ဘုရိယဗျာဉာဏ်ရင်ပိုင်းကနေပဲတည်အောင်ယူရမလဲ။အကဝိတိတဲမှာပါတဲ့အနုရောမဉာဏ်ထိအောင်ယူရမယ်။နားလည်ပြီဟုတ်လား။
ဲ့ဒါမှတ်တာ